တားဒီသောပါဒီကနေ့ဇူလိုင်လ29ရက်နေ့နရင်စရာတည်င်းဌာနကြီးနောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျွန်မမျက်နှာခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့စစ်ကောင်စီဟာ rakhaited.ae နဲ့ဆက်ဆက်တဲ့ဆိုရီတင်တရားနဲ့ရခိုင်ပြည်သူအယောက်ညရာကျော်တို့ကိုဖမ်းဆီးထောင်ချနေတဲ့တည်င်းမုန်တိုင်းတိုက်ခဲ့ပြီးလို့နလာကြော်ကြားရဲ့အထူးရခိုင်မှာပြည်ပြိုင်နေသေးတဲ့စာတင်ကြောင်းပေါင်းယာနဲ့ရှိရှိနေသေးတယ်ဆိုတဲ့တည်င်း ရခိုင်ကရွှေစည်းခွဲ့မှာပေါင်နဲ့ရောက်ချသူတွေများနေပြီးဝေရဲသူအယံနေပါသွားတဲ့တဲ့င်းစရတဲ့တဲ့င်းတွေအပါအဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်။စစ်ကောင်စီဟာ rakhaidet.ee နဲ့အပြစ်ခတ်ရဲစီးထားပေမယ့်ရခိုင်ပြည်သူအရောက်နေရကြသူကိုပုံမှအမျိုးမျိုးတွေတက်ပြီးဖမ်းဆီးထောင်ချနေတယ်လို့သိရပါရဲ့။ နပက်အပြစ <music> ်ခတ်ရက်စေခဲ့တဲ့အရှင်ကနာလီမှုယူခဲ့ကြတဲ့အချက်တွေအထေမှာစစ်ကောင်စီကအေးအေးတန်တရားနဲ့ဖမ်းဆီးတရားဆွေထားသူတွေကိုတုံးလအတွင်ပြန်လွတ်ပေးရမေးဆိုတဲ့အချက်လေးပါဝင်ခဲ့တယ်လို့အေးအေးပြောခွင့်ရသူဥခိုင်သူခကပြောတာဖြစ်ပါりအခုလိုပြန်လို့မပြီးသေးတာဟာအပြစ်ခတ်ရခဲ့တဲ့အရှင်ကနပက်သဘောတူညီချက်ကိုစစ်ကောင်စီဘက်ကချိုးဖောက်နေတာပဲလို့အေးအေးပြောခွင့်ရသူဥခိုင်သူခကထုတ်ဖော်ပြောဆိုထားပါတယ် ခုလိုအချိန်တွေကြောင့်ရခိုင်မှာအချိန်မရွေးတိုက်ပွဲတွေပြန့်ဖြစ်လာနိုင်တယ်လို့လေဥခိုင်တုခါကတည်ပြီးလိုက်ပါနေတယ်။နှစ်ဖက်အပြစ်ခက်ရထားတာဟာရှစ်လကြာပြီဖြစ်ပေမလဲစစ်ကောင်စီဘက်ကဖမ်းဆီးတရားဆွေးဆိုထားသူနေရာတွေကိုပြန်လွတ်သေးဘူးလို့အဲ့ဒီအမှုတွေကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေတွေနဲ့မိသားစုဝင်တွေကပြောကြပါဗျ။စစ်ကောင်စီတက်တဲ့အေအေတို့ဟာပြီးခဲ့တဲ့2022ခုနှစ်နွေမာလာ26ရက်နေ့ကစတင်ပြီးဒီနေ့အချိန်ထိနှစ်ဖက်နားလီမှုနဲ့အပြစ်ခက်ရဲစေးထားခေကြတာဖြစ်ပါတယ် ရခိုင်ကမူခါမုံတိုင်းတန်တဲ့မြို့နေစီခူကကြီးော်ရီမှာမုံတိုင်းတိုက်ခတ်ပြီးလို့အခု၂လကျော်ကြာလာတဲ့အထီးပြောင်းမပြေနိုင်သေးတဲ့အာသင်ကျောင်းမှောင်ရာနဲ့ရှိရှိနေသေးတယ်လို့ဒေတာခန်ရီကနရင်ဇရာကိုပြောပါရီဘုဒိယောင်မြို့နေထေကတာစီ၊ဂျင်ကျောင်း၊စက်ခေါ်၊ဒိုးဝီနဲ့မန်အောင်စရီရော်ရီကမုံလာတန်းနဲ့အလီတန်းကျောင်းရီအပါအဝင်တခြားယူဝါနီဆက်တွေကအာသင်ကျောင်းတွေကိုလက်ရှိအချိန်ထိပြောင်းလဲပြုတ်ပြင်ပေးတာမရှိသေးဘူးလို့ဒေတာခန်ရီကပြောကြားပါရီ အဲ့ဒီလိုပဲကြောက်တော်မျိုးနေတင်ဘောကွေရောအနာကပြုတ်ပြတ်သွားပြီးမူလာရန်တောင်ဝေးကိုလေးပြန်လီပြုတ်ပြင်ပေးတာမရှိသေးလို့ကြောင်းရှိကွင်းပြင်းမှာယာဤစာတင်ဆောင်လေးနဲ့စာတင်နေကြရတယ်လို့ဒီသားခန့်အမျိုးသမီးတယောက်ကပြောပါရီအဲ့ဒီကြောင့်မှဆီယာမနေရောက်နဲ့ကြောင်းသူကြောင်းသား၄၀ကျော်ရှိတယ်လို့သိရပါရီကြောင်းပြုတ်ပြတ်နေတာကိုသက်ဆိုင်ရာပြည်ညာရေးမှုစီကိုတင်ပြထားပေမလဲအခုချိန်ထိမထူးခြားသေးဘူးလို့ရော်သားရီကပြောပါရီ ရခိုင်မှာမူခမုံတိုင်းတန်ကြောင့်ပြစည်းခဲ့ရတဲ့အခြေခံပညာစာသင်ကျောင်းပေါင်း1938ကျောင်းထိကကျောင်းပေါင်း1000ကျော်လောက်ကိုပြန်လည်ပြည်ပြေနိုင်သေးတယ်လို့ပြည်နေအစိုးရအဖွဲ့ကြီးပြောခွင့်ရသူပြည်နေဥပဒေရှိုးဦးလာသိန်းကဇူလိုင်လ28ရက်နေ့ကသူ့ရဲ့လူမှု quyền ဆာမျက်နှာမှာဖော်ပြထားပါរីရွှေစည်းနှိုးတွေမြင့်တက်နေခြင်းဖြစ်လို့ရခိုင်ကရွှေစည်းခွဲ့မှာပေါန်းနံရောင်ရှားသူတွေများနေပြီးဝေဒေသူအရန်နေပါတော့တယ်လို့ရွှေဆိုင်ပိုင်ရှင်တွေကပြောပါរី လ േഷ് ရှိရွှေစေးမတေမညီဖြစ်နေတဲ့အတွက်ဈေးလေးခမ်းမမရာဖြစ်နေပြီးကိုယ်ရွှေကိုပြန်ဝေနေရတယ်လို့စစ်တွေမြို့ကရွှေဆိုင်ပိုင်ရှင်တယောက်ကဆိုပါရီရခိုင်ပြည်သူရီဟာမောခာမူတိုင်းတဲကြောင့်စီးပွားရေးတက်တဲနေတဲ့အရှင်ရွှေဝေတဲ့သူမရှိသလောက်ဖြစ်သွားပြီးရောင်းတဲ့သူနဲ့ပေါင်တဲ့သူတွေပဲရှိနေတယ်လို့နောက်ထပ်ရွှေဆိုင်ပိုင်ရှင်တယောက်ကပြောပါရီ လွန်ခဲ့တဲ့2020ပြည့်နှစ်က66ဘီယီရွှေတကြက်သားကိုငွေတက်7296000နဲ့55ဘီယီရွှေတကြက်သားကိုငွေတက်7218000ဝန်းကျင်ရှိခဲ့ပါရီစစ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ကစလို့66ဘီယီတကြက်သားကိုငွေတက်7890000နဲ့55ဘီယီရွှေတကြက်သားကို7695000အထိဈေးရစ်တချိန်ထိုးတက်သွားခဲ့တယ်လို့သိရပါရီ အခုနှစ်ထဲမှာဆိုရင်လေကပတ်ရွှေစီတက်နေတဲ့အချိန်ပြည်ရင်းရွှေစီနှုန်းကပါလိုက်ပါမြင့်တက်လာရတဲ့အတွက်ဇန်နဝါရီလနေဆန်းပိုင်းက16ပြည့်ရွှေတကြပ်သားကို၅ရက်29တိုင်းကနေဇူလိုင်လအတွင်းမှာ၅ရက်35တိုင်း300အထိမြင့်တက်လာတယ်လို့သိရပါပါ စစ်ကောင်စီရဲ့မြန်မာနိုင်ငံခြားကုန်သွေးမှုပန <laughs> ် MSDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုသံရောင်းဝယ်ရေးပန် MICB တို့ကိုအမေရိကန်ကတန်ခတ်ပိတ်ဆို့လိုက်တာကိုဇွန်လ27ရက်နေ့မှစတင်ပြီးတဲ့နောက်မြန်မာနိုင်ငံမှာရွှေဈေးနဲ့ဒေါ်လာဈေးတွေအဆမတန်မြင့်တက်လာခဲ့တယ်လို့သိရပါရီဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာဒခတရဲတွေကိုလေ့တင်ပြပေးတော့ပါမယ်။ ၂၀၂၃ခုနှစ်ကနေ၂၀၂၃ခုနှစ်အထိဆင်နီတာကာလာအတွင်းရခိုင်ကတဘဝတန်ငွေကုဗမီတာ၅၀နိဘီလီယံကိုတရုတ်နိုင်ငံဆီကိုပိုက်လိုင်းကနေတဆင်တင်ပို့နိုင်ခဲ့တယ်လို့တရုတ်သတင်းစာ Global Times ကရေးသားဖော်ပြထားပါတယ်။၂၀၂၃ခုနှစ်ဇူလိုင်လ၂၈ရက်နေ့မှာစတင်ခဲ့တဲ့အဲ့ဒီတန်ငွေပို့လမှုဟာအခုဇူလိုင်လ၂၈ရက်နေ့ဆိုရင်ဆယ်နှစ်တိတိပြည့်မြောက်ခဲ့ပြီးအဲ့ဒီကာလာအတွင်းတရုတ်နိုင်ငံရဲ့တန်ငွေလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ခဲ့တယ်လို့ဆိုထားပါတယ်။ ကလုဘယ်တိုင်းရဲ့ရေးသားဖော်ပြချက်အရအခုနှစ်မှာတရုတ်နိုင်ငံရဲ့ခဘတ်တကွင်းလန်တစင်ဆီမံကိန်းစတင်ခဲ့တဲ့စီနှစ်ပြည့်ဖြစ်တယ်လို့တရုတ်မြန်မာပေါက်ဖွော်ရှိကြတဲ့အရာဒဏ်ွေပိုင်လိုင်းဆီမံကိန်းကလည်းနှစ်ဦးနှစ်ဖက်အကျိုးရှိတဲ့ဆီမံကိန်းဖြစ်တယ်လို့ဆိုပါရီ။ကြောက်ဖြူမြို့ကနေတရုတ်နိုင်ငံရွှေလီမြို့အထိမိုင်ပေါင်း900နီးပါးအရှည်ရှိတဲ့အဲ့ဒီဒဏ်ွေပိုင်လိုင်းကနေတနစ်ကိုဒဏ်ွေကူပမီတာ9.8ဘီလီယံတရုတ်နိုင်ငံဆီကိုတင်ပို့ဖို့ရထားခေတာဖြစ်ပါရီ။ အဲ့ဒီဒက်မွေပိုင်လာယင်းနီးမြုံနယ်မှုအတွေ့တရုတ်မြန်မာတောင်ကိုရီးယားအိန္ဒိယ၄နိုင်ငံကကော်ပိုရေးရှင်းချက်ခုပေါင်ဝင်နေလို့သိရပါတယ်အဆူပါဂလိုဘယ်တိုင်းကကြီးသားထားတဲ့ဒီမှာအဲ့ဒီစင်နီတာကာလာအတွင်းရခိုင်တပ်ဘဝဒဏ်ငွေကနေရရှိတဲ့မြန်မာအစိုးရရေးဝင်ငွေကိုတော့ဖြောပြထားတာမရှိဘူးလို့သိရပါတယ်အမေရိကန်ကထိုင်ဝမ်ကိုစီးရေအကူငင်းဒေါ်လာ345တန်ပိုပိတ်အပ်သွားပြီလို့တောက်ကြာဤကကြီးညာလိုက်ပါတယ် တာဟာတရုတ်ကိုတံပြန်ဖို့သမရပိုင်နဲ့အဆိုရည်ထိုင်ဝန်ကိုပထမအဦးဆုံး PA1 တဲ့အကြီးအကုဏီလေးဖြစ်ပါလေ။အင်ဖြူရော်ကထုတ်ပြန်တဲ့ကြီးညာချက်အရာ PA1 အကုဏီတွေထဲမှာထိုင်ဝန်သားတွေအတွေ့ကာကွယ်ရေးပညာရေးနဲ့လက်ကျင့်ရေးတွေပါဝင်တယ်လို့သိရှိရပါလေ။ American က people တွေအခုညီတွေထဲမှာလူကိုယ်တိုင်တိဆိုင်ပြခတ်နိုင်တဲ့လေချောင်းကာကွယ်ရေးစနစ်တည်နှထောင်လဲရေးနဲ့စူဇန်လေးလာရေးဆိုင်ရာစွန်းဆောင်ရေးပစ္စည်းတွေလက်နက်ကြီးတွေပါဝင်တယ်လို့အမည်မဖော်လိုသူ American အရာရှိတစ်ယောက်ကပြောပါတယ်အဓိကရည်ရွယ်ချက်ကတော့တရုတ်ရေးတိုက်ခိုက်လာနိုင်ခြေကိုဟန်တားဖို့နဲ့တရုတ်ကိုတန်ပြန်နိုင်အောင်ပြင်မှုဖြစ်တယ်လို့သိရပါတယ် ဒီအကူအညီပေးမှုကိုတရုတ်တံတမန်တွေကကန့်ကွက်ပြီမဲ့ဝါရှင်တန်မှာရှိတဲ့ထိုင်ဝမ်ကိုယ်သွေးရေးရုံကတော့တူလောင် <th> ထား၄လက်နဲ့လက်တရားပစ္စည်းတွေကိုအခုလို့ထုတ်ပေးဖို့အမေရိကန်ရေးဆောင်ဖြတ်ချက်ဟာထိုင်ဝမ်ရေးမိမိကိုမိမိကာကွယ်ရေးအထောက်အပံ့မြှင့်မဲ့အဓိကလက်နဲ့ကရိယာတွေဖြစ်တယ်လို့ပြောပါတယ်အမေရိကန်နိုင်ငံနဲ့ထိုင်ဝမ်အကြားညှိနှိုင်းရေးတင်ညီရေးနဲ့ထိုင်ဝမ်ရေးလက် जा မှာနေမိအတိုင်းရှိရေးအတူတကော့လက်တွဲလှုပ်ကြိုင်သွားမယ်လို့ကြေညာချက်မှာဖော်ပြထားပါတယ် Narin Sora ရတဲ့ဒီထဏာကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီ။နောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါကြီး။ကျွန်မတို့ Narin Sora ကထုတ်လွှင့်တဲ့သတင်းတွေကို www.narinsora.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narin Sora ရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအ점မှာရှင်လမ်းကြပါစေရှင်။